ကြည်နေတဲ့ခံစားမှုအသက်ကြိုက်တယ်မြောင်းညာနေတဲ့မျက်လုံးအတွက်ဗီရိုတိုခုအတွေ့အကြာကြီးမတွေ့တာ၄လကျော်လောက်ရှိသွားပြီဆိုတော့ကိုနဲ့တော့တွေ့နေတယ်ဒရိုက်တာရာဇဝင်ကိုရိုက်ကူမဲ့ကြကြရရရမင်းမသားများရုပ်ရှင်ဆက်ကမှာတရုတ်ဆောင်ဥက္ကမင်းမောင်တယောက်လည်းပါဝင်ရိုက်ကူနေပါတယ်ဒီဆက်ကပြီးရင်တော့ဥက္ကမင်းမောင်ဟာအမေရိကန်ပြည်ထောင်စုမှာရှိနေတဲ့ဖြစ်သူနဲ့တွားရောက်တွေ့ဆုံဖို့ရှိနေတာပါမတွေ့အကြာကြီးမတွေ့တာ၄လကျော်လောက်ရှိသွားပြီဆိုတော့ကိုနဲ့တော့တွေ့နေတဲ့နည်းနည်းကြကြလေးနေလိုက်မယ်စိတ်ထဲမှာတော့ရင်ခုန်တယ်ပြောလဲပြောတယ်စိတ်လဲလှုပ်ရှားတယ်ဒါတော့ဟိုဟာကိုလည်းမငယ်တော့ဘူးလေဒါပေမဲ့ခါရကြလာကလေးတောက်လို့ပဲမြန်မာနိုင်ငံကတရုတ်ဆောင်ဘဝကူရောနယူးယောက်မှာနေထိုင်တဲ့တာမန်လူဘဝကူပါနှစ်သက်တယ်လို့ဥက္ကမင်းမောင်ကပြောခဲ့ပြီးမြန်မာနိုင်ငံမှာရုပ်ရှင်ရုံများလာတာနဲ့ပတ်သက်ပြီးတော့လည်းအခုလိုသုံးသပ်ခဲ့ပါတယ်ရုပ်ရှင်တွေအများကြီးပြောင်းကြတာအတွက်လည်းအကောင်းပါတယ်ကျွန်တော်တို့ဟိုအမှုပညာလောကကတခြားသောပြောင်းဝင်ဒါလူအတွက်လည်းအခွင့်အရေးပိုရတာပေါ့အရင်ကရုပ်ရှင်တကားကြီးတကားရဲရဲဘဝရဲခွင့်ရဘဝမလွယ်ဘူးလေအခုကျတော့ဒီလိုအခွင့်အရေးပိုများသွားတာပေါ့အဲ့ဒီအမှုပညာလောကတော့လည်းကောင်းလို့မြန်မာနိုင်ငံမှာလည်းအဲ့လိုရုပ်ရှင်တွေအများကြီးပေါ်လာတယ်ပြည်သက်တွေကလည်းအားပေးကြတယ်တော့လည်းဝမ်းသာပါတယ်အများကြီးဒီထက်ပိုပြီးတော့လည်းတိုးတက်ပါစေလို့ပဲကျွန်တော်ဆုတောင်းတာမန်လူတယောက်ဘဝနဲ့ပဲတာမန်လုံးလုံးပြီးတော့နေထိုင်တာပါတပတ်ငါးရက်လုံးလုံးတယ်အဲကျန်တဲ့နှစ်ရက်ကကျွန်တော်နားရည်ဒီအိမ်မှာပဲဟိုလိုမြန်မာနိုင်ငံမှာကျတော့ဒီတရုတ်ဆောင်တွေကားရိုက်နေတဲ့လူပညာရှင်တယောက်ဘဝပေါ့ဒီဟိုမှာကျတော့ normal life ပဲဆိုတော့ကျွန်တော် life နှစ်ခုလုံးမှာလည်းပြိုင်နေတဲ့နေရဘဝကိုဂျင်းတတ်တယ်ကျွန်တော်အမှန်တိုင်းပြောရရင်ပျော်လဲပျော်တယ်ကျွန်တော် life ကိုဟိုမှာလည်းကြိုက်တယ်ဟိုလွတ်လပ်တယ်ပြီးတော့မတူဘူးပေါ့နော်